live for the fortune. Some people live just for the fame. Some people live for the power, yeah, yeah. Some people live just to play the game, yeah, yeah, yeah. Some people think of the physical things, defy what's within. Oh, and I've been there before. Their lives are poor, so full of the superficial. Some people want it all, but I don't, nothing at all. If it ain't you, baby, finally got you, baby. Physical things define what's within. Oh, and I've been there before, but that's life's a bore, so full of superficial. Some people want it all, I don't want nothing at all. Diamond rings, but some are just wants everything. But everything means nothing if I ain't got you. ဆိုင်မဲကျွန်တော်တိဆူသွားတာကိုလည်းတွေ့မြင်ရပါတယ်အဲ့တော့ခုလိုရွေးချယ်ပြီးမဲ့နင်းနီးကိုကျွန်တော်စဉ်းစားအချိန်ခဏလေးပေးလိုက်မယ်နော်သူစဉ်းစားနေတဲ့အချိန်မှာပဲဒီဘက်ကကျွန်တော်တို့ရအကိုတွေကိုကျွန်တော်တို့ရဲ့ debatable ဘယ်လိုထင်မြင်ယူဆလဲဆိုတော့မေးကြည့်ချင်ပါတယ်ဟုတ်ကဲ့ကိုကြပေါ့အဲ့လျှာကီးစချင်းတယ်လားဟုတ်အရန်ခတ်တဲ့တချင်မှာအကိုအကောက်တွေလည်းအရန်များပြီးတော့နော်အဲ့ဒါကိုပို့ဆိုတာနှစ်ယောက်ဂျူအက်ဆိုရတာဆိုတာလေခက်ခဲအများကြီးရှိမှာပထမမေးမသွားခင်ရင်ပြောလာအောင်ညညကဟိုဟာဂျူအက်ဆိုတာနဲ့တော့တိတ်မတူဘူးဒီဘုတ်ကလည်းဟိုနှစ်ယောက်နည်းနည်းအဲ့လိုကြော်ချင်းတိတ်မကတ်ဘူးပြည့်တယ်အဲ့ဒါဟိုစပော့ဆပ်ပอร์ตတစ်မဖြစ်ဘူးအဲ့ကြော်ချင်းကတ်အောင်စိုက်ကားများစီးခိုင်းတာပဲကောင်းပါတယ်နှစ်ယောက်လုံးဆိုတာတော်လဲတော်တယ်ဒါပေမဲ့ Power Ranger ကပိုအဆင်ပြေတယ်ဒီဘက်က Bruce Lee Bruce Lee နဲ့ Power Ranger နဲ့ယောရာညီလေး Jubilee အဆင်ပြေခုနကတော့ခုနကတော့ပြတ်ပြောမလို့ဟိုခုနကတော့ထိစာကြော်ရဲ့ပုံစံကိုကြည့်ပြီးတော့ပြောရတယ်သူတို့ထွက်ထွက်လာချင်းတချင်းနားထောင်ရင်သူနှောက်ကြတာငယ်တော့ဘောကသတိရပါရောင်စုံဘောလုံးတချင်းလေရောင်စုံဘောလုံးရောင်စုံသူတို့ဒီပြတ်တချင်းကိုသတိရပါကျေးဇူးတင်ပါတယ်ကိုလေးဒီနဲ့အလို့ရဲ့ဒီပေတဘောဘလိုမျိုးသုံးတယ်မို့ပါလေဒီကျန်ရောအာစပိုက်ဒါမန်ဒီဘက်ကကြာအမိုက်ဆိုဖက်ရှင်တွေလို့မြင်ပါတယ်ဆရာဆရာဆရာဘာပိုင်းတဲ့တော့ကျွန်တော်ကလေးတွေအင်္ဂလိပ်ဂရမ်မာတဲ့မြင်ခင်ဗျအင်္ဂလိပ်ဆရာဟုတ်ဟုတ်သူစင်ချင်းလေးတွေပြောကျွန်တော်လာတက်မလို့ဟုတ်ကဲ့အဲ့တော့ FOC ကလေးပဲတင်တာဟုတ်ကလေးပဲတင်တာရပါဘူးဟုတ်ကဲ့ကလေးပြောတော့ကျွန်တော်ကျွန်တော်ကမှန်တယ်ပြောမယ်နော်အနည်းဟိုဂျူဘလီရောဆရာမိုင်းနဲ့ဘာ sorry ပါပေါ့နော်ဝေကာအတက်စင်းနေတဲ့တကယ်ကိုဟာပေါ့နော်ဒီချာချာအဲမိုင်းလင်းကိုဖျက်နေရတဲ့တချင်းမျိုးလေတရားကြတော့ပြန်ပွဲများပြန်ပွဲမှာဆိုရင်မြန်စလုံးစုကအဆင်ပြေတယ်ဒီပလီကကြတော့နိုင်တဲ့အားနဲ့တကယ်ကိုတော့ high low လေးကိုတင်မှာဒီချာလေးကိုစီးချယ်တယ်ဆရာကကြတော့တရားသားလေးကိုအမှုလေးနဲ့စီးချယ်ဆိုတော့ကျွန်တော်ကကြတော့
မှုလေးနဲ့သွားတဲ့အရသာလေးဆေးချရလို့ပူကြိုက်တယ်။ YC ရဲ့နေအောင်ပေါ့။နေအောင်လုံးကတော့အဲ့လိုပဲမှုအပြည့်နဲ့ကျုံသွားတာပဲ။အဲတတိကျွန်တော်တတိထားမိရပါတော့။ဆရာကတော့ခုနကျွန်တော်လည်းမေးမလို့ဘာတင်လဲဆိုတော့အင်္ဂလိပ်အသင်နဲ့တူတယ်။သူသကလုံးထွက်မှုအတော့ပြီးတာတယ်။ဘာဆိုလဲသိတယ်။ညီလေးကအခုတတိထားမိတဝက်လောက်မှနည်းနည်းလမိုင်းပူကတ်သွားတယ်။အစမှမိုက်ခရိုဖုန်းနဲ့ဟိုယူစုမဖြစ်တာတော့မသိဘူးလုံးနေတယ်တလားလုံးနေတယ်ဆရာကဆရာလို့ခေါ်မနော်ဆရာဆရာကပြီးတယ်ဟောအဲ့ဒါလေးတော့တတိယမြန်ကျွန်တော်ကတော့ AC အားလုံး OK တယ် Fine တယ် Okay Okay ပါကျွန်တော်ရဲ့ Coach နင်းနီခင်းစောက Live View ကိုတူးပဲခေါ်ဆောင်ခွင့်ရှိပါတယ်အဲ့တော့အဖွဲတွေက2ဦးတည်းကတူကိုရွေးချယ်ရပါမယ်။ရွေးချယ်ခင်မှာရင်းနှီးရရှိတဲ့ပြောချင်တဲ့စကားလေးတွေရှိရင်လည်းပြောပြပါအောင်ဗျ။ဒီသချင်းကိုကန်းကောင်းမွန်မွန်ပေါ့နော်။တိုင်ဖောက်လဲညီအပေးယူလဲတိတ်ညပြီးတော့ဆိုသွားကြရတယ်နေရ။အာတီတာရပြည့်သက်တွေလည်းအရင် Android ဖြစ်တယ်ပေါ့နော်။အကိုတွေလည်း Android ဖြစ်မယ်လို့ညွှော်လင့်ပါတယ်။တယောက်ကလည်း power တိတ်ကောင်းပြီးတော့မှုလည်းတိတ်ကောင်းတယ်။တယောက်ကအစိုးပညာမှာပွားနေတဲ့နဲ့ကျွမ်းကျင်ချင်ချင်သွားနိုင်တယ်။ဒီထဲမှာအများကြီးပြောင်းလဲလာတာကတော့ဟိုနေရချက်စွန်တော့တူလှန်လှိုင်းလို့ခေါ်တယ်ဆရာ哦လေဂျူဘလီလည်းဒီလိုပဲပင်ကိုဆွဲရင်လည်းအရန်ကိုဆိုနိုင်တယ်အရန်ကိုခတ်တဲ့တခြင်းမှာနီနီကိုရိုင်လည်းလောက်ကောင်မဆိုနိုင်ပါဘူးနောက်ထပ် level တခုနောက်ထပ် live show တွေမှာဆက်လက်ပြီးတော့အဲရှေ့ပြိုင်ဖို့ရွေးချယ်ဖို့အချိန်ကြပါပြီနေရတော့ဂျူဘီလီကိုယူလိုက်ပါတယ်ဂျူဘီလီဒုတိယလက်ပုဒ်နဲ့နောက်တစ်ချိန်โอเคခွန်ယူပါတယ် Thank you thank you come on thank you အဲ့တော့ကျွန်တော်ရဲ့ဆရာလည်းမခေပါဘူးသူ့ရဲ့အတန်ကိုလည်းကျွန်တော်တကယ်သဘောကျပါတယ်အားလုံးလည်းသဘောကျမှထင်ပါတယ်သူ့အတွက်ဂုံမြူလက်ခုပ်တန်ကြီးကြားချင်ပါသေးတယ်ဗျအဲ့တော့ဆရာခုချိန်မှာယင်းနေကပြောချင်နေတဲ့စကားတချို့တော့ရှိမှထင်ပါတယ်အဲ့ဒါကိုကျွန်တော်ကြားချင်ပါတယ်အားလုံးဟုတ်ကဲ့ဘဝဖြတ်တန်းလာတာတူတက်31နှစ်ဆိုတော့ရှိပါတော့ဆိုတော့ဟိုကြုံခဲ့တဲ့ဘဝတွေမှာအခုဖြစ်စဉ်ဆုံးဆန္ဒသချင်းဆိုတဲ့ဆိုတော့ဖြစ်ချင်တာဒါပေမဲ့လည်းပဲအမိဖြစ်စေခြင်းတဲ့ဆန္ဒရောဟိုလက်ရှိမှာဟိုစားတော့နေထိုင်မှုတွေအဆင်ပြေဆုံးအလုပ်ကိုရွေးချယ်ပြီးလုပ်နေရတယ်သို့တော်လည်းပဲအဲဒီ The Voice ကနေလည်းဂရုပေးပါတယ်ကျွန်တော်ဒီမှာရှုံးသွားပြီပဲကျွန်တော်နောက်ထပ်ပွဲတွေပဲဖြစ်ဖြစ်ကျွန်တော်အနုပညာလောကမှာကျွန်တော်မရရအောင်အနုပညာရှင်တယောက်ဖြစ်အောင်ကြိုးစားဖို့ကျွန်တော်ဂရုပေးပါတယ်ကျေးဇူးများကြပါတယ်ဟုတ်တယ်ဒီဘက်ကညီပြောဟာပြရတယ်နော်ဟုတ်တယ်